အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Email မှာပြည်ဟင်းကျော် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Email မှာပြည်ဟင်းကျော် channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးဟိမန္တာရဲ့ခொနည်းအသားသမီးများအတွက်တပတ်တာဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိမန္တာရဲ့ဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ like and share လေးလုပ်သွားခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးရဲ့ဟောဆရာကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာအားလုံးပဲမြင်ပါပါခင်ဗျာကျွန်တော်တို့ရဲ့ဒီမြန်မာပြည်ရော channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ဒီမြန်မာပြည်ရော channel ကနေဘယ်နဲ့ဟောဆရာများကိုရဲ့ဥစားပေးတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒီမြန်မာ channel ကို subscribe မရရသေးဘူးဆိုရင်နောက်နေ့ဟောဆရာများကိုအမြဲနားဆင်နိုင်ရအတွက်လည်းဗီဒီယိုကောင်းကောင်းလေးကိုတောင်းတဲ့ပြီးအောင်ဆက်လုပ်ပေးပါခင်ဗျာကျွန်တော်တို့ရဲ့ဒီမှာပြည်ရော channel ကဆရာကြီးစံသာဒီကိုရဲ့ဘေးဟောဆရာများဆရာကြီးချင်းကေစော်ရဲ့ဘေးဟောဆရာများဆရာလေးဆရာငယ်ရဲ့ဘေးဟောဆရာများဆရာကြီးချော်တင်ဟင်းရဲ့ဘေးဟောဆရာများဆရာကြီးတို့ရဲ့ဘေးဟောဆရာများဆရာဟိမွန်နာရဲ့ဘေးဟောဆရာများအစာကြီးတော်ဘေးဆရာကြီးများရဲ့ဟောဆရာများဆရာမအချောစုစုသားဆရာမထားရည်အစာကြီးတော်ဘေးဆရာမများရဲ့ဟောဆရာများတို့လည်းနေ့စဉ်နေ့စဉ်အပတ်စဉ်အပတ်စဉ်လောက်ရင်လောက်နေတိုင်းသင်ဆက်ပေးနေတာလည်းဖြစ်ပါတယ်ခင်ဗျာအကြောင်းကျွန်တော်တို့ရဲ့ဒီမှာပြည်ရင်းကျော် channel လေးကိုအခုနေ့အားပေးတော့ကြတာပါလို့လေးစားစွာပန်ကြလိုက်ကြပါဗျာ။ပန်ကြလိုက်ပါဗျာ။ဒီလိုပြီးပြီးတော့ပဲလိုက်ရန်ရှင်ရလေးများလည်းလုပ်ပေးကြကြပါလို့တောင်းဆိုလိုက်ပါဗျာ။အားလုံးပဲဒီမှာရှိနေပါတယ်။ဒီဆလာဗီဒီယိုဗီဒီယိုဟောဆရာကိုကြည့်ကြည့်ကြားကြည့်ခက်သွားခက်သားပြီးသွားကြပါဗျာ။မနက်ပြန်တနင်္လာနေ့ကနေလာမဲ့တနင်္ဂနွေနေ့ထိကပတ်တာမှာ9ရက်သာသမီများငွေကြေးကံကောင်းဖို့ငွေဝင်ဖို့ငွေကြေးနဲ့ပတ်သက်ပြီးလက်လာပါတွေပေါ်များဖို့တော့ကရှိနေတဲ့သူတွေဆိုရယ်တော့ကအေဂျင့်သွားဖို့အတွက်ပြုလုပ်ရမယ်နေလန်းဒီနေ့က9ရက်သားသမီးတွေအနေနဲ့နေသားတစ်ခုနဲ့တစ်ခုပြုလုပ်ရမယ်ပုံစံချင်းမတူပါဘူးအဲ့တော့အရင်ဦးဆုံးအခုလိုလူဆောင်စောင့်နေတဲ့အချိန်မျိုးမှာငွေဝင်ရင်ဣဒတ်စင်ဆိုတဲ့နေလန်းအဲ့ဒီနေလန်းကိုအရင်ဦးဆုံးပြောပြပေးမယ်နော်ရွှေသစင်ဖြူမင်္ဂလာပါဗျာဒေါ်မေဥခင်းနဲ့ပြင်းဥလင်ကပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဗျာမင်္ဂလာပါဗျာမဆန္ဒမင်္ဂလာပါဗျာဒေါက်ခင်တန်းဝါမင်္ဂလာပါအနိုင်မဲ့မြစ်တာရဲမင်္ဂလာပါဗျာဒေါက်ခင်အေးလွင်နာမည်ခေါ်ပေးပါရဲနာမည်ခေါ်ပေးလိုက်ပါဘူးဒေါက်ခင်အေးလွင်เนาะအေးအေးမင်္ဂလာပါဗျာတွေ့တာချူမင်္ဂလာပါဤဆန်းမင်္ဂလာပါဗျာဤကေခိုင်မင်္ဂလာပါပန်းသွေးချေမင်္ဂလာပါဗျာလိုင်းဝါကြီးရှုနေတယ်ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါเนาะတွေ့ရင်တယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါအဲ့တော့ငွေဝင်ရင်ဤသက်ဆိုတဲ့နီလာအဲ့ဒီနီလာကိုအခုစပြောပြတော့မယ်ဒီနီလာကမနက်ဖြန်တရင်နာနေကနေလာမဲ့တရင်ငွေနေတိတပတ်တာကာလမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့နေတယ်တရင်ငွေသားသမီးတွေအနေနဲ့ငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုရင်ကိုယ့်ရဲ့အိမ်ဖျက်မှာတပြေ6ညွန့်ကိုဖျားကိုလှူဒန်းပေးရမယ်ပြီးသွားတဲ့အခါကျရင်တောက်တော်ရီခွက်တွေကိုဆေးကြောတန့်ရှင်းရေးပြုလုပ်ပေးရမယ်ဒါကတရင်ငွေသားသမီးတွေအနေနဲ့တရင်လာသားသမီးတွေအနေနဲ့ကအသက်ရွယ်ကြီးတဲ့သူတူအဲ့ဒါကိုအုံးစီလူတန်းပေးတင်းလာသားသမီးတွေအနေနဲ့အသက်ရွယ်ကြီးတဲ့သူတူကိုအုံးစီလူတန်းပေးပြီးတော့မိမိအနေနဲ့ငွေကြေးကံတွေကောင်းဖို့ငွေဝင်ဖို့ဆိုပြီးတော့တောင်းဆုပြုပေးအင်္ဂါသားသမီးတွေအနေနဲ့ကလက်ဖက်ကိုစီဆန်းစားလေးနည်းနည်းလေးဖြူအချုံမုတ်လုံးဝမထည့်နဲ့လက်ဖက်စီဆန်းစားဖြူပြီးတော့အိမ်ရဲ့ဖျားစင်မှာအဲ့ဒီလက်ဖက်အသားကြီးပဲနော်အဲ့ဒါကိုစီဆန်းမယ်စားလေးနည်းနည်းလေးဖြူမယ်ပြီးသွားရင်မြတ်စွာဘုရားကိုလူတန်းပေးဒါကအင်္ဂါသားသမီးတွေအနေနဲ့ပုရောဟိတသားသမီးတွေအနေနဲ့ကဆုံးခံကြော်သားတဲ့တန်ဃာတော်တစ်ပါးပါတိလရှင်တစ်ပါးပါကိုတောက်တော်ရေနော်တောက်ရေပေါ့နော်တောက်ရေလှူဒန်းဆက်ကပ်ပေးဒါကပုရောဟိတသားသမီးတွေအနေနဲ့ဆုံးခံကြော်သားတဲ့ဘုံကြီးတိလရှင်တစ်ပါးပါကိုအစဉ်ပြေရာကိုတောက်ရေလှူဒန်းပေးကြာသပိသားသမီးတွေအနေနဲ့ကဘုံတော်ဆိုတဲ့ဂုံတော်ကိုပရိခုနှစ်ပတ်နေစဉ်စိတ်ပြီဘာပရီလဲတရားရှိလုံးပရီကိုပြောတာတရားရှိလုံးပရီနဲ့ပရီခုနှစ်ပတ်နေစဉ်စိတ်ပြီဘုံတော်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 ဆိုပြီးတော့เนาะမြန်မာလေခဏလေးပါပဲဒါကကြာသပိသားသမီးတောက်ကြသားသမီးရဲ့အနေနဲ့ကကိုယ့်ရဲ့အိမ်ရှိမျက်နှာစာတွေကိုတန်ရှင်းရေးပြုလုပ်ပေးဧကန်းတွေကိုတန်ရှင်းရေးပြုလုပ်ပေးဧကန်းတွေမျက်နှာစာတွေညစ်ပတ်နေလို့မရဘူးဒါကတောက်ကြသားသမီးရဲ့အနေနဲ့အဲ့ဒီလိုမျက်နှာစာတွေကိုတန်ရှင်းရေးပြုလို့ရင်မိမိအနေနဲ့ငွေကြေးကံတွေလက်လာပါဝင်နာမျိုးတွေဖြစ်စေမှာဒါကတောက်ကြသားသမီးတွေစနေသားသမီးတွေအနေနဲ့ကကိုယ့်ရဲ့အိမ်ဖျားမှာနှင်းစီပန်းခုနှစ်ပွင့်ဘာအယောင်ဖြစ်ဖြစ်ရတယ်
နေ့စီမံခုနှစ်ပွင့်ကိုမြတ်စွာဘုရားကိုလှူဒါန်းပေးဒါကစနေသားသမီးရဲ့အနေနဲ့အဲ့တော့အခုပြောပြပေးသွားတာကငွေဝင်ရင်ဣဒက်စင်ဆိုတဲ့နီလန်ဒီနီလန်ကမနေ့ပြန်တနင်္လာနေ့ကနေလာမဲ့တနင်္ဂနွေနေ့ထိတပတ်တာကာလမှာငွေကြေးကံကောင်းဖို့ငွေဝင်ဖို့ဆိုတဲ့နီလန်ဒီနီလန်ကခုနှစ်ရဲ့သားသမီးရဲ့အနေနဲ့မိမိတို့နေ့လိုက်ပြုလုပ်ရမယ့်နီလန်တွေကိုပြုလုပ်ယုံတဲ့တပတ်တာကာလငွေကြေးကံတွေကောင်းပြီးလက်လာပါတွေပေါများစေမှာဖြစ်ပါတယ်ဟောကြားပေးမှာကမနေ့ပြန်28ရက်ကနေပြီးတော့လာမဲ့4ရက်12လထိနော်4ရက်နေ့ထိမနေ့ပြန်တနင်္လာနေ့လာမဲ့တနင်္ဂနွေနေ့ထိတပတ်တာမှာခုနှစ်ရက်သားသမီးများတွေ့ကြုံရမယ့်ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်အခုတခါတင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဒန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးသွားကြပါဦးခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက Empress တို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။ Empress တို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုကလှုပ်ဆောင်တာမျိုးမဟုတ်ဘဲနဲ့ကိုစီကိုအခွင့်လန်းတွေကနေရောက်လာတတ်တယ်။အဓိကကကိုကလှုပ်ဆောင်တာမျိုးမဟုတ်ဘူးဆိုတာကကိုစူးစမ်းထားတဲ့အရာမျိုးတွေကိုဖန်တီးထားတဲ့အရာတွေမဟုတ်ဘူးလို့ပြောချင်တာ။အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုမထင်မှတ်ထားဘဲနဲ့ဒါဆိုတယောက်စီကနေပြီးတော့ကိုယ့်စီကိုလာမယ်လာပြီးတော့ဒီလုပ်တစ်ခုရှိတယ်ဒီလုပ်ငန်းတစ်ခုရှိတယ်ဒီဟာလုပ်မလားစိတ်ဝင်စားလားဆိုတဲ့ပုံစံမျိုးအလုပ်တစ်ခုလာပြီးကန့်လန့်ခြင်းမခံရတတ်တယ်အဲ့ဒီလိုမျိုးကန့်လန့်တဲ့အခါကျရင်မိမိအနေနဲ့လှုပ်တင်လားမလှုပ်တင်လားဆိုလှုပ်တင်ပါတယ်ဒီတစ်ပတ်တာကာလာထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ဘယ်လိုအလုပ်မျိုးကိုပဲဖြစ်ဖြစ်ကိုကလှုပ်ဆောင်ရမယ်ဆိုရင်အောင်မြင်ခြင်းတွေအဆင်ပြေခြင်းတွေရရှိတတ်တယ်တစ်ခုရှိတာကတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကျန်းမာရေးနဲ့ပတ်သက်ပြီးဂရုစိုက်ပေးဖို့လိုတယ်ကျန်းမာရေးနဲ့ပတ်သက်ရင်အဓိက1 by 5နဲ့ပတ်သက်ပြီးတော့ပြဿနာလေးဖြစ်တတ်တယ်1 by 5နဲ့ပတ်သက်ပြီးတော့ဝေဒနာခံစားရတတ်တယ်အခက်မသိရင်ခွဲစိတ်တာမျိုးတွေတိဖြစ်တတ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာ1 by 5နဲ့ပတ်သက်ပြီးတော့ Q site ကိုလိုပါတယ်မိမိမှာယောဂအခန်းရှိတယ်ဆိုရင်တော့ပို့ပြီး Q site တင်ပါတယ်ပြီးတော့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးစတင်တင်ပါတယ်ငွေကြေးကံနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ငွေကြေးကကိုဆုံးရှုံးပြီးထင်တဲ့ငွေကြေးမျိုးတွေမမျောလင်ထားတဲ့ငွေကြေးမျိုးတွေကိုယ့်စီကိုဝင်လာတတ်တယ်။တခုသတိပြုရမယ့်ကိစ္စမှာအစိုးရပြောတဲ့ရှေ့ပိုင်းမှာကျန်းမာရေးကိစ္စလိုမျိုးပဲနောက်ထပ်သတိပြုရမယ့်ကိစ္စကနိုင်ငံရခြားကိစ္စတွေတွားဖို့အတွက်ကြံရွယ်နေတဲ့သူမျိုးတွေဆိုရင်ကိုလုတ်ကန်နေရတဲ့အရာကအမျိုးသမီးတယောက်ယောက်ကိုအကူအညီတောင်းမှာမျိုးကိုလုံးမဲ့အေဂျင့်ကိုအလုပ်အမဲ့သူကအဲ့ဒီအမျိုးသမီးတယောက်ယောက်ဖြစ်နေတာမျိုးဆိုရင်တော့မိမိအနေနဲ့ဂရုစိုက်ဖို့လိုပါတယ်။အရန်ကာယောကြီးရှုံစားပြီးတော့လုတ်ကင်လို့မရပါဘူးပညာရေးကိစ္စအင်တာဗျူးကိစ္စတွေဆိုတော့ဒီတစ်ပတ်လာကာလာထဲမှာအောင်မြင်မှုရရှိပါလိမ့်မယ်ပညာရေးကိစ္စအင်တာဗျူးကိစ္စတွေမိမိအနေနဲ့အဆင်ပြေမှာဖြစ်ပါတယ်ကျမကြီးကတော့အစောအရှေ့ပိုင်းကပြောသလို1 by 5နဲ့ပတ်သက်ပြီးတော့ Q site ပေးဖို့လိုပါတယ်ငွေရသူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်လာကာလာထဲမှာဆုံးဖြတ်ချက်တွေအရန်ကိုလွဲမှတ်တတ်တယ်မိမိဆုံးဖြတ်လိုက်တဲ့အရာတွေကအမှားတွေကြီးပဲဖြစ်နေတတ်တယ်ကိုကကောင်းမဲ့ထင်ပြီးတော့ဆုံးဖြတ်လိုက်လဲအဲ့ဒါကအမှားဖြစ်သွားတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလာထဲမှာတနင်္ဂနွေသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဆုံးဖြတ်ချက်ကဘလောက်ကြီးပဲကိုယ့်ဘက်ကနေပြီးတော့စိတ်ဖြစ်ပါတယ်တေးချာချာကိုအခြေအနေတွေအားလုံးကိုတုံးသက်ပြီးတော့မှဆုံးဖြတ်ပါတယ်ပဲဖြစ်ဖြစ်အတတ်နိုင်ဆုံးအဲ့လိုဆုံးဖြတ်ချက်ချမယ့်ကိစ္စမျိုးတွေကိုရှောင်ရှားဖို့လိုပါတယ်ပြီးတော့အိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာငယ်ရွယ်တဲ့အမျိုးသမီးတဦးရဲ့နှောက်ယှက်ခြင်းကြောင့်အိမ်တော်ကြီးမှာပြိပက္ခလေးတွေဖြစ်တတ်ပါတယ်ထီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေနဲ့3နဲ့6ကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတဦးကိုအာလူးကျော်လှူဒန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးတော့တာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစရံကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါဦးနော်အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်။တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကထာဝါလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။ထာဝါလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာဆုံးဖြတ်ချက်တွေကိုအရန်လော့တကြီးဆုံးဖြတ်လို့မရတဲ့ကာလ။ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့မမျှော်လင့်တဲ့ပြဿနာမျိုးတွေမမျှော်လင့်တဲ့အခက်အခဲမျိုးတွေရောက်လာတတ်တယ်။ကိုကအစင်ချောမယ်လို့ထင်ထားတဲ့အရာတွေကလွဲချော်သွားတာမျိုးတွေဖြစ်တတ်တယ်။အဲ့တော့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဆုံးဖြတ်ချက်တွေအလောတကြီးမဆုံးဖြတ်ဖို့ကအရေးကြီးဆုံးတဲတော့ကတိုက်တွန်းထားတဲ့အရာပြီးတော့မိမိစီကိုမထင်မှတ်ထားတဲ့မမျှော်လင့်တဲ့အကြောင်းတရားတွေဝင်လာတတ်ပါတယ်ပြီးတနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်တနင်္လာသားသမီးတွေအနေနဲ့လုပ်ငန်းကွင်းထဲမှာဒီတစ်ပတ်တာကာလထဲမှာအလုပ်ကနေပြီးတော့ထွက်ရတာမျိုး
အလုတ်ကနေပြီးတော့ခိတခဏဆိုင်းငံ့ချင်းခံရတာမျိုးတွေမိမိအနေနဲ့လည်းအလုတ်ကိုတွားချင်းစိတ်တွေကုန်ခန်းတာမျိုးတွေအဲ့လိုမျိုးတွေဖြစ်နေတတ်ပါတယ်ဒီတစ်ပတ်တာကာလာထဲမှာတနင်္လာသားသမီးရဲ့အနေနဲ့ကံညံ့နေတယ်လို့ပြောလို့ရပါတယ်မိမိအနေနဲ့အတဏ္ဍာရုံအရာရာကိုသတိထားပြီးတော့ဆင်ကျင်ပြီးတော့ဖြတ်တန်းဖို့လိုတဲ့ကာလဖြစ်ပါတယ်ပြီးတော့တနင်္လာသားသမီးယင်းနှီးမြုံနှံခြင်းနဲ့သူတွေအကြံစီအစ်တစ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်တွေကိုလုံးဝမလောက်ကိုင်းတင်သေးတဲ့ကာလလည်းဖြစ်ပါတယ်နိုင်ငံရေးခြားကိစ္စကတော့မိမိအနေနဲ့ပြုလုပ်မယ်ဆိုရင်ဒီတစ်ပတ်တာကာလမှာစတင်လို့ရပါတယ်နိုင်ငံရေးခြားနဲ့ပတ်သက်ရင်တော့ကံကောင်းမှုရရှိပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စတွေတော့ဒီတစ်ပတ်တာကာလမှာဖြစ်နိုင်ရင်မဖြေဆိုပါနဲ့ပညာအစ်စ်တက်မယ်လို့ကြံရွယ်ထားတာမျိုးတွေရှိတယ်ဆိုရင်တော့မလောက်ကိုင်းတင်သေးတဲ့ကာလလည်းဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တနင်္လာသားသမီးရဲ့အနေနဲ့ကောင်းမှုတာမျိုးကောင်းကြိုက်တာမျိုးသွေးပေါင်ကြတာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္လာသားသမီးရဲ့အနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအခြေရေးဟာမိမိမျှော်မှန်းထားသလိုမျိုးမဟုတ်ပဲနဲ့အရာရာဟာရက်ဆက်မှုတွေ၊နာကျင်မှုတွေ၊အေးဆက်မှုတွေပဲမိမိအနေနဲ့ခံစားရရှိနေတာမျိုးအဲ့တော့တနင်္လာသားသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာအခြေရေးနဲ့ပတ်သက်ရင်ဝမ်းနဲ့နာကျင်ရတဲ့ကာလပြီးတော့အိမ်အောင်တဲ့တနင်္လာသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးကတော့ပြဿနာမဟုတ်ဘူးမိမိအနေနဲ့ကိုယ်လှုပ်ချနေတဲ့အရာတွေကိုယ်သွားကျင်တဲ့အရာတွေအဲ့ဒီအရာတွေဟာအစင်မပြေတာမျိုးတွေအခုထိလေးတွေဖြစ်တတ်တယ်အဲ့ဒီအတွက်အိမ်အောင်ရေးကိုတော့လာရောက်ထိခိုက်တာမျိုးတော့မဟုတ်ပင်မဲ့အိမ်အောင်ရေးမှာအနေငယ်အေးဆက်တာမျိုးတွေဖြစ်တတ်ပါတယ်ထိထိုးမယ်ဆိုရင်တော့တနင်္လာသားသမီးတွေနဲ့6နဲ့2ကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့ဖုံးကြီးတစ်ပါးပါးကိုမိမိအနေနဲ့ဆေးဝါးလှူဒန်းပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတစ်ခါဆက်လက်တင်ဆက်ပေးမှာကတော့အင်္ဂါသားသမီးများအတွက်တပတ်တာဟောသွင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြပါအောင်ခင်ဗျာအင်္ဂါသားသမီးများအတွက်ဖြစ်ပါတယ်ရူထမမီဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကသစန်းလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်တဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုံးသမျှအရာရာဟာထင်တိုင်းမပေါက်တာမျိုးတွေဖြစ်တတ်တယ်။ထင်တိုင်းမပေါက်တာမျိုးဆိုတဲ့အရာမှာဘယ်အရာတွေကကိုယ့်ကိုဟန်တားနေတာလဲပိတ်ဆို့နေတာလဲဆိုရင်အဓိကကမိတ်ဆွေအပေါင်းအသင်းတွေကြောင့်ဖြစ်နေတတ်တယ်။ကိုကလုံးဝမဲ့အရာကဒီဟာဒါကိုလည်းကိုလုံးမယ်ဆိုပြီးတော့စဉ်းစားထားတယ်ရှေ့ရှုထားတယ်။ကိုကလုံးမယ်လို့ကြံစီနေတဲ့အချိန်မှာအပေါင်းအသင်းမိတ်ဆွေကြောင့်ဒီဟာကိုမလုပ်ဖြစ်လိုက်တာမျိုးတွေလက်လွတ်လိုက်ရတာမျိုးတွေအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုယ်ဖြစ်မြောက်မဲ့ကိစ္စတွေကိုယ့်ရဲ့လိုအင်ဆန္ဒတွေကိုပြေဝဖို့အတွက်ကမိတ်ဆွေအပေါင်းအသင်းတွေကြောင့်ကြံ့ကြာတာမျိုးလွဲချော်တာမျိုးတွေကြုံရတတ်ပါတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းလို့ဆိုအင်္ဂါသားသမီးတွေအနေနဲ့အထက်လူကြီးတွေရဲ့ဖိအားပေးခြင်းကိုခံရတတ်တယ်လုပ်ငန်းခွင်ထဲမှာအထက်လူကြီးတွေရဲ့မိမိကိုလုံးဝကိုတောက်ထောက်ကြည့်နေတာမျိုးမျက်စိနှလုံးနဲ့တောက်ထောက်ကြည့်နေတာမျိုးတွေခံရတတ်တယ်မိမိအနေနဲ့ဘာကိုပဲလှုပ်လှုပ်လှုပ်ရင်လည်းလှုပ်ပြန်ပြီးတော့ရင်လည်းတော့ပြန်ပြီးစားရင်လည်းစားပြန်ပြီးလုပ်ရင်လည်းလုပ်နေပြန်ပြီးအဲ့ဒီလိုမျိုးတွေပြောဆိုခြင်းမျိုးတွေမျက်စိတောက်တောက်ပြီးကြည်ခြင်းမျိုးတွေခံရတတ်တယ်အဲ့တော့လုပ်ငန်းဝင်တွေမှာအင်္ဂါသားသမီးတွေအနေနဲ့အနေကျုံတာမျိုးတွေအဲ့ဒီလိုမျိုးတွေခံစားရတတ်ပါတယ်ပြီးတော့အင်္ဂါသားသမီးနိုင်ငံရေးခြားတွားကျင်တဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာအရန်ကိုကောင်းမွန်တဲ့ကာလလို့ပြောလို့ရပါတယ်နိုင်ငံရေးခြားကိစ္စနဲ့ပတ်သက်ရင်မိမိအနေနဲ့အမြန်ဆုံးစတင်တဲ့ကာလလည်းဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စတွေဆိုရင်တော့ဒီတစ်ပတ်တာကာလဟာအရန်အားထက်တာမျိုးတွေမလုပ်ပါနဲ့မိမိကပုံမှန်တက်နေတဲ့ပညာရေးကိစ္စတစ်ခုရှိတယ်ဆိုရင်နောက်တဲ့တစ်ခုကိုလည်းစိတ်ဝင်စားလို့တက်မယ်ဆိုပြီးတော့ကြံစီတာမျိုးတွေတော့မလုပ်ပါနဲ့ပုံမှန်လုပ်နေတဲ့အလုပ်ကိုပဲပညာရေးကိစ္စကိုပဲဆက်လုပ်ပါနောက်တဲ့အသစ်မျိုးတွေတော့ထပ်ပြီးတော့မလုပ်သင့်သေးတဲ့ကာလလည်းဖြစ်ပါတယ်ပြီးတော့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုတော့မလုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့အေးမိတာမျိုးနှာစည်းတာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာစိတ်နှလုံးတွေအရန်ကိုပင်ပန်းပြီးတော့မွန်းကျက်မှုတွေခံစားနေရတဲ့ကာလ။ချစ်သူရဲ့မိမိအပေါ်ကိုဆက်ဆံခြင်းမျိုးတွေပြုမှုခြင်းတွေကကိုယ့်အနေနဲ့လုံးဝကိုပင်ပန်းနေတာမျိုးစိတ်တွေအရန်မွန်းကျက်နေတာမျိုးအဲ့ဒီလိုခံစားမှုတွေနဲ့ပဲဖြတ်တန်းရဖို့ရှိတဲ့ကာလဖြစ်ပါတယ်။ဒီတစ်ပတ်တာကာလဟာအခြေအနေနဲ့ပတ်သက်ရင်အင်္ဂါသားသမီးတွေအနေနဲ့ကံကောင်းတယ်လို့ပြောလို့မရတဲ့ကာလလည်းဖြစ်ပါတယ်။ငယ်ရွယ် sorry အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ဘက်ကျမ်းမာရေးညံ့တာမျိုးတွေဖြစ်တတ်ပါတယ်။ထိထုံးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့6နဲ့3ကိုပေါအောင်ထိုးပေးပါ။ရ
ရရားအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လူအင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုတော့ကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါဆက်လက်တင်ဆက်ပေးမှာကတော့ဖော်သူသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးပြုပြီး like and share လေးနဲ့လုပ်ပေးသွားကြပါခင်ဗျာဖော်သူသားသမီးများအတွက်ပါအခုထပ်မံပြီးဟောကြားပေးမှာကဖော်သူသားသမီးတွေအတွက်ဖြစ်ပါတယ်ဘောရုသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကထာဝါလို့ခေါ်တဲ့နမိတ်ကပြပဲကြီးဆိုးနေပါတယ်။ထာဝါလို့ခေါ်တဲ့နမိတ်ကပြပဲကြီးဆိုးနေတာဖြစ်တဲ့အတွက်ဘောရုသမီးရဲ့အနေနဲ့ဒီတစ်ပတ်တာကာလဟာလွဲချော်မှုတွေမိမိရဲ့ဆုံးဖြတ်ချက်တွေကလွဲမှားခြင်းမျိုးတွေအတွေးခေါ်လွဲမှားတာမျိုးတွေအဲ့လိုမျိုးတွေနဲ့ကြုံရတတ်ပါတယ်။ဒီတစ်ပတ်တာကာလထဲမှာဘောရုသမီးရဲ့အနေနဲ့ကံကောင်းလားကံဆိုးလားဆိုရင်တော့ကံဆိုးတယ်လို့ကံညံ့တယ်လို့ပြောလို့ရတဲ့ကာလအဓိကကဘယ်အပိုင်းတွေမှာကံဆိုးပြီးကံညံ့လာရဲဆိုရင်မိမိအနေနဲ့ဆုံးဖြတ်ချက်တွေအတွေးတွေအပိုင်းတွေမှာအဓိကညံ့တယ်ဆုံးဖြတ်ချက်အတွေးတွေမှားပါပြီဆိုတဲ့အခါကျတော့ဘာကိုပဲလှုပ်လို့အမားတွေစီပဲဆွဲခေါ်သွားခြင်းမျိုးတွေခံရတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာဘောရုသားသမီးတွေအနေနဲ့ဖြစ်နိုင်မဲ့ဆိုရင်မိမိကဘလို့အရာကိုမျိုးကိုမှဆုံးဖြတ်တာမျိုးတွေမလုပ်သင့်သေးတဲ့ကာလလည်းဖြစ်ပါလေ။ပြီးတော့ဘောရုသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ရစားဘောရုသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာလုပ်ငန်းပေါ်တွင်လည်းပြဿနာဖြစ်တတ်တယ်။ပြီးတော့မထင်မှတ်ထားပဲနဲ့လုပ်ငန်းဝင်တဲ့ဆက်ဆက်တဲ့အရာတစ်ခုကနေပြီးတော့ပြဿနာပေါ်ပေါက်တက်တယ်။အဲ့ဒီအရာကဘယ်လိုပြဿနာမျိုးလဲဆိုရင်မိမိကနေပြီးတော့ပုံမှန်လုံမျိုးလုံရုပ်လုံစင်အရာလေးကိုပဲလှုပ်တာပဲ။ဒါပေမဲ့အဲ့ဒီအလုတ်ကပြဿနာဖြစ်သွားတာမျိုး။ပြီးတော့ကိုယ့်စီကိုဒီတစ်ပတ်တာကာလာထဲမှာကိုယ်ပုံမှန်ကင်တွယ်နေရတဲ့အလုတ်မျိုးမဟုတ်ပဲနဲ့တခြားအလုတ်အစ်တစ်ကနေပြီးတော့ကိုယ့်ကိုလာပြီးတော့အလုတ်လှုပ်ခိုင်းတယ်။အလုတ်အတားမျိုးတွေခံရတတ်တယ်။ဌာနထဲမှာဆိုရင်လည်းကိုယ်ကင်တွယ်ရတဲ့အပိုင်းမဟုတ်ပဲနဲ့တခြားအလုတ်တွေလာပြီးကိုယ်ကိုလာပြီးတော့ကူညီခိုင်းတယ်။ဒါပေမဲ့ကိုကလည်းကူညီတဲ့အနေနဲ့လှုပ်ပေးလိုက်တယ်။ဒါပေမဲ့လှုပ်ပေးလိုက်ကမှကိုကဓာတ်ခေါက်ကလုံဝင်ရှိုးဆိုသလိုအဲ့ဒီအလုတ်ကပြဿနာထားဖြစ်တာမျိုး။အဲ့တော့ကိုကရောပါသွားတာမျိုးဖြစ်တယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာဘုရုဟုသားသမီးတွေအနေနဲ့လှုပ်သမျှ၊ကင်သမျှကိစ္စအဝဝမှာတရေထားဆင်ကျင်ပြီးတော့လှုပ်ကင်ဖို့လိုတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်ကိုဖော်ဆောင်ခြင်းနဲ့ဘုရုဟုသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်တွေလုံးဝမလှုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံရေးချသွားဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာစတင်တာမျိုးတွေလုံးဝမလုပ်တင်သေးပါဘူးဒီတစ်ပတ်တာကာလမှာတော့လုံးဝကိုနိုင်ငံရေးချနဲ့ပတ်သက်ရင်မစတင်တင်သေးတဲ့ကာလလေးဖြစ်ပါတယ်စတင်လိုက်ရင်ဘာဖြစ်မလဲလူလင်ခံရတတ်တယ်ပြီးတော့မိမိရဲ့ကိစ္စကကြံ့ကြာသွားတတ်တယ်ပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စနဲ့ပတ်သက်ပြီးတော့ဖြေဆိုဖို့ရှိနေတဲ့သူတွေအင်တာဗျူးတွေဖြေဆိုမှာမျိုးတွေပညာအသစ်တက်ဖို့ကြံရွယ်ထားတာမျိုးတွေဆိုရင်ဒီတစ်ပတ်တာကာလမှာရလဒ်ကောင်းနဲ့ရဖို့ရှိပါတယ်ငွေကြေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးအဝင်နဲ့ဆိုင်ရင်အထွက်တွေပဲများနေတဲ့ကာလလေးဖြစ်ပါတယ်။ကျမရဲ့အနေနဲ့ဘုရုသားသမီးတွေအနေနဲ့ခြေလက်ထိခိုက်ဒဏ်ရာရတာမျိုးတွေဖြစ်တတ်ပါတယ်။ငယ်ရွယ်သူဘုရုသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်စိတ်တွေလေနေတတ်တယ်။ဒီတစ်ပတ်တာကာလထဲမှာအခြေရင်းအပေါ်ကိုစိတ်အာယုံမရောက်ဘဲနဲ့မိမိစိတ်တွေကအယံကိုနောက်ကြည့်ပြီးတော့ဝေဝါးနေတတ်တဲ့ကာလဖြစ်ပါတယ်။အဲ့ဒီအတွက်ကိုယ့်ရဲ့အခြေရင်းမှာအနေငယ်ထိခိုက်မှုတွေခံတတ်တဲ့ကာလဖြစ်ပါတယ်။အိမ်တော်တဲ့ဘုရုသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကြောင့်ဖြစ်အားဖြစ်တဲ့ကာလဖြစ်ပါတယ်ငွေကြေးကိုအကြောင်းပြုပြီးတော့ကိုလင်မယားချာမှာပြဿနာလေးတွေအခုထိလေးပေါ်ပေါက်တတ်ပါတယ်တီထိုးမယ်ဆိုရင်တော့ဘုဒ္ဓဟူးသားသမီးတွေအနေနဲ့ငားနဲ့တုံညကိုပေါအောင်ထိုးပေးပါရေတရားအနေနဲ့ကတော့အိမ်ဖျားမှာပဲမုတ်ဖြစ်ဖြစ်လာမုတ်ဖြစ်ဖြစ်လာမုတ်ဆိုတာကဟိုမန္တလေးလိုအရက်မျိုးတွေမှာအဓိကထွက်တယ်နော်အေးလာမုတ်လို့လည်းခေါ်တယ်အဲ့ဒီလာမုတ်လာမုတ်မရဘူးဆိုရင်တော့ပဲမုတ်ပဲအမုတ်မဟုတ်မုတ်လို့ပြောတယ်နော်ပဲမုတ်အဲ့ဒါကိုဘနခုပဲဖြစ်ဖြစ်အရေးတွက်ဘလောက်ပဲဖြစ်ဖြစ်ကိုယ့်ရဲ့အိမ်ဖေးကမှလှူဒန်းပြီးတော့မိမိရဲ့လူအင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဘုရုဟုသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါတင်ဆက်ပေးမှာကတော့ကြာသာပရိသတ်သမီးများအတွက်ဟောဇလန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးသွားကြအောင်ခင်ဗျာကျေးဇူးပြုပြီးတော့ like and share လေးလည်းလုပ်ပေးသွားကြပါခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကကြာသာပရိသသမီးတွေအတွက်ဖြစ်ပါတယ်။ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကလာဘွားလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါလေ။လာဘွားလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာကိုကဘယ်အရာနဲ့ပဲကြုံရကြုံရဘာကိုပဲလုတ်ကင်မှာပဲဖြစ်ဖြစ်မိမိအနေနဲ့စိတ်တွေတွေးရဖြစ်နေတတ်တယ်။ဆုံးဖြတ်ချက်တွေကမပြတ်မသားဖြစ်နေတတ်တယ်။အဲ့ဒီလိုဆုံးဖြတ်ချက်မပြတ်မသားဖြစ်လေပို့ဆိုးလေပဲ။အဲ့တော့ကံကောင်းခြင်းကံဆိုးခြင်းနဲ့ရင်ဆိုင်ရမယ့်မှာတွေ့ကြုံဖို့အတွက်ဆိုရင်ကံကောင်းခြင်းနဲ့တွေ့မှာလားကံဆိုးခြင်းနဲ့တွေ့ကြုံရမှာလားရင်ဆိုင်ရမှာလားဘယ်အရာနဲ့တွေ့ကြုံရမလဲဘယ်အရာနဲ့ရင်ဆိုင်ရမလဲဆိုတဲ့အနေအထားကမိမိအနေနဲ့ဆုံးဖြတ်ချက်တစ်ခုခုအပေါ်မှာတစ်ဖက်ဖက်ကိုလုံးဝကိုရက်တည်လိုက်တာမျိုးကိုက
တည့်ရဲ့နှစ်ရဲ့နှစ်မျိုးဘယ်ဟာကိုရွေးလို့ရွေးရမှန်းမသိဘူးကိုယ့်ရဲ့ဆုံးဖြတ်ချက်တွေဝေဝါးနေတယ်တည့်ရွေးရမလားနှစ်ရွေးရမလားအဲ့လိုမသိဘူးဖြစ်နေတယ်တစ်ခုခုကိုလာတေချာတစ်ခုခုကိုလာတေချာဆုံးဖြတ်လိုက်တည့်ပဲဖြစ်ဖြစ်နှစ်ပဲဖြစ်ဖြစ်တစ်ဖက်ဖက်ကိုတေချာဆုပ်ကင်ပြီးတော့ဆုံးဖြတ်လိုက်ရွေးချယ်လိုက်အဲ့လိုမျိုးဆိုရင်ကြာသပတေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာကံကောင်းခြင်းတွေကိုရရှိစေမှာဖြစ်ပါတယ်။ပြီးတော့ကြာသပတေးသားသမီးဝန်ထမ်းတွေအခြေခံလူထမ်းစာတွေလက်ရစားကြာသပတေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာလုပ်ငန်းခွင်ထဲမှာပြောင်းလာတာသိမကြသေးတာမျိုးကိုနဲ့ဒါမှမဟုတ်ရင်ကိုနဲ့ဌာနမတူတဲ့အမျိုးသမီးဝန်ထမ်းအရာရှိရဲ့နှောက်ယှက်ခြင်းမျိုးပြဿနာရှာခြင်းမျိုးတွေခံရတတ်ပါတယ်။ဒီတစ်ပတ်တာကာလတွေမှာကြာသပတေးသားသမီးတွေအနေနဲ့ဌာနတွင်းလုပ်ငန်းခွင်ထဲမှာအဲ့ဒီအပိုင်းတွေကိုအဲ့ဒီလိုမျိုးအစိုးရပြောတဲ့အထက်လူကြီးအမျိုးသမီးတွေဆိုရင်မိမိအနေနဲ့ကြိုးစားပြီးတော့ဖြတ်တန်းဖို့လိုတဲ့ကာလဖြစ်ပါတယ်။ပြီးတော့ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်ကိုဖော်ဆောင်ခြင်းနဲ့ကြာသပတေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်အကြံစီအစ်တွေကိုဖော်ဆောင်ရမယ်ဆိုရင်ရာဂိုင်နှုန်း60%လောက်ထိပဲဖော်ဆောင်တင်ပါတယ်။လုံးဝကြီးအင်ပြစ်အပြင်းနဲ့အားဆိုင်ထုတ်တာမျိုးတွေတော့မလုပ်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားတော်ဖို့ကြံစီနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာအများဆုံးစတင်ပေးပါကြာသပတေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာနိုင်ငံခြားကံတဲ့ပတ်သက်ရင်အယံဝန်ကောင်းမွန်တဲ့ကာလဖြစ်ပါတယ်သတင်းစောင့်နေတဲ့သူမျိုးတွေဆိုရင်သတင်းကောင်းတွေကြားဖို့ရှိပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုဖို့ကြံရွယ်ထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေကိုမလုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကံတဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလတွေမှာမထင်မှတ်ထားပဲနဲ့မိတ်ဆွေအပေါင်းအသင်းတူကြောင့်ငွေကြေးပြဿနာဖြစ်တတ်ပါတယ်မိမိအနေနဲ့ငွေကြေးအနေငယ်ကျတဲ့တက်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ကြာသပတေးသားသမီးတွေအနေနဲ့အဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးလေးတွေခံစားရတတ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလနဲ့မှာအခြေရေးနဲ့ပတ်သက်ရင်အခြေရေးမှာရှုပ်ထွေးတဲ့သုံးပွင့်ဆိုင်ပြဿနာမျိုးတွေဖြစ်တတ်တယ်။မိမိနဲ့မိမိချစ်သူအပြင်နောက်တစ်ယောက်ပေါ်နေတာမျိုးအဲ့ဒီနောက်တစ်ယောက်ကမိမိဘက်ကလည်းဖြစ်နိုင်တယ်လို့မိမိချစ်သူဘက်ကလည်းဖြစ်နိုင်တယ်။အဓိကကနှစ်ဖက်လုံးကဖြစ်နိုင်တယ်လို့တဲတော်ကပြောထားတယ်။အဓိကကသုံးမွေးဆိုင်ပြဿနာဖြစ်တဲ့အဲ့ဒီသုံးမွေးဆိုင်ကြောင့်အခြေရေးပိုင်းမှာအနေငယ်ထိခိုက်တတ်တဲ့ပြဿနာတွေဖြေရှင်းနေရတတ်တဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့ကြာသပတေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအရှုပ်ထွေးပြဿနာလေးတွေပေါ်ပေါက်တက်ပြီးတော့အဲ့ဒီဟာတွေကိုဖြေရှင်းရင်းနဲ့ပဲဖြတ်တန်းဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ကြာသပတေးသားသမီးတွေနဲ့6နဲ့5ကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးအနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံကြာသပတေးထောင်မှာရေတက်စိတ်လှူဒန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိတင်မှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသပတေးသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါဆက်လက်တင်ဆက်ပေးမှာကတော့တောက်ကြာသားသမီးများဗျာတပတ်ဒါဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြအောင်ခင်ဗျာတောက်ကြာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ဘုထမံပြီးဟောကြားပေးမှာကတောက်ကြာသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြာသားသမီးတွေနေတဲ့ဒီတပတ်ဒါကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဒီဘဲလိုခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဒီဘဲလိုခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပြဿနာလေးတွေအကျုံထွေးတွေအဲ့ဒီအရာတွေနဲ့ဖြတ်တန်းရတတ်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာပြီးတော့တောက်ကြသားသမီးတွေအနေနဲ့ကိုယ်လုံးသမျှကင်သမျှကိစ္စအဝဝမှာကိုကအကောင်းလို့ယူဆထားပြင်မဲ့အဲ့ဒီဟာတွေဟာပြဿနာတွေဖြစ်သွားတတ်တယ်ရှုပ်ထွေးမှုတွေဖြစ်သွားတတ်တယ်နော်ဒီတစ်ပတ်တာကာလထဲမှာပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူထမ်းစာတွေလောက်လစားတောက်ကြသားသမီးတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းခွင်ကိုလုတ်ကင်ဆောင်ရွက်နေရတဲ့နယ်ပယ်အဲ့ဒီနယ်ပယ်တွေထဲမှာအရှုပ်ထွေးပြဿနာတွေပေါ်ပေါက်တတ်တယ်အဲ့ဒါကကိုနဲ့တိုက်ရိုက်သက်ဆိုင်တာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ဌာနအကြီးအကဲတွေအထက်လူကြီးတွေအဲ့ဒီသူတို့တွေကြောင့်ဖြစ်တတ်တဲ့ပြဿနာမျိုးအဲ့ဒီပြဿနာတွေကြားမှာမိမိပါရောညက်သွားတာမျိုးရောပါသွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုဌာနထဲမှာအတက်နိုင်ဆုံးအပြဿနာတွေနဲ့ကင်းအောင်နေထိုင်ဖို့လိုတဲ့ကာလလေးဖြစ်ပါတယ်ပြတော့ကြတော့မြင်းရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုလုံးဝမလုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားတော်ဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်ကာလထဲမှာဖြစ်နိုင်မယ်ဆိုရင်တော့မစတင်တင်သေးပါဘူး။စတင်ပြီးတော့ပါပြီဆိုရင်တော့ဒီတစ်ပတ်ကာလဟာအလိန်ညာတွေအရှုပ်ထွေးတွေမိမိအနေနဲ့တော်ဖို့အတွက်ကိုကိုယ့်ရဲ့အတုပ်ဥမာထားပါတော့ကိုက9ရောက်အတုပ်အနေနဲ့ဒီရောက်ကိုတော့ရမယ်။မိမိရောပြဿနာမရှိဘူးကိုယ့်ရဲ့အဖွဲထဲမှာအဖွဲထဲမှာအတုပ်ထဲမှာတခြားတယောက်ကပြဿနာဖြစ်နေတယ်အဲ့ဒီအတွက်တစ်ဖွဲ့လုံးအနေနဲ့နောက်ဆုတ်လိုက်ရတာမျိုးတွေဖြစ်တတ်တယ်ပဲပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းနဲ့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေလုံးဝမလုပ်ကင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့အဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်
ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာပျော်ရွှင်စရာတွေနဲ့ဖြတ်တန်းဖို့ရှိပါတယ်မိမိအနေနဲ့အရာရာဟာပန်းခင်းလမ်းဆိုတို့လိုမျိုးပဲအခြေရင်းမှာပျော်ရွှင်စရာတွေနဲ့ပဲပြည့်နှက်နေပါလိမ့်မယ်အိမ်တော်တွေတောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာသားသမီးကြောင့်ပြဿနာလေးဖြစ်ပေါ်တတ်ပါတယ်ထီထုံးမယ်ဆိုရင်တော့တောက်
အိမ်သားတန်ရှင်းရေးပြုလုပ်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်မိမိစီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါတင်ဆက်ပေးမှာကတော့စနေသားသမီးများအတွက်ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးသွားကြပါအောင်နော်လိုက်ရန်ရှယ်ယာလေးလည်းလုပ်သွားပေးကြပါအခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်။စနေသားသမီးတွေအနေနဲ့ဒီရဝတ္တကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကတဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။တဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီရဝတ္တကာလထဲမှာမိမိအနေနဲ့ရည်ရွယ်ထားတာတွေ၊ရည်မှန်းထားတာတွေ၊ဥတည်ထားတဲ့လမ်းကြောင်းတွေပျောက်သွားတာမျိုးဖြစ်တတ်တယ်။ဒီရဝတ္တကာလတွေမှာစနေသားသမီးတွေအနေနဲ့ကိုကဘာကိုလှုပ်ချင်လို့လှုပ်ချင်နေမှမသိကိုယ့်ရဲ့စိတ်အာယုံတွေကလည်းအယံကိုလေနေတာမျိုးတွေဖြစ်နေတတ်တယ်။ဖြစ်နိုင်မယ်ဆိုရင်ဒီတစ်ပတ်တာကာလထဲမှာစနေသားသမီးတွေအနေနဲ့ကိုလောက်ကန်ရမယ်အရာတွေအပေါ်မှာအာယုံစူးစိုက်နိုင်တာမျိုးတွေကိုလည်းလှုပ်ဆောင်ဖို့ဆိုတာတော့ခက်ခဲတာပေါ့အဲ့တော့တဲတော့ကအကြံဉာဏ်ပေးထားတဲ့အရာကခီးထွက်ပြီးခီးထွက်တာမျိုးတွေပြုတ်လို့လိုက်မယ်ဆိုရင်မိမိအနေနဲ့အစိုးရပြောတဲ့စိတ်လေနေတာတွေစိတ်အာယုံတွေလွင်ပါနေတာတွေအဲ့ဒီအရာတွေအလုံးအေးစေးငြိမ်သက်သွားလိမ့်မယ်လို့တိုက်တွန်းထားပါတယ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆာစနေသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာဖိအားတန်တွေခံရတတ်တယ်။လုပ်ငန်းခွင်ထဲမှာပြဿနာလေးပေါ်ပေါက်တတ်တယ်။ပြီးတော့ကိုယ်လုပ်ကံရတဲ့အလုပ်မဟုတ်ဘဲနဲ့ကိုယ့်ကိုအပြစ်တင်တာမျိုးပြဿနာရှာခြင်းမျိုးတွေခံရတတ်တယ်။အဲ့တော့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဖြစ်နိုင်မယ်ဆိုရင်တော့ခွင့်ရရှိယူပြီးတော့ခရီးလာတော့အဲ့ဒါအကောင်းဆုံးပဲနော်။ပြီးတော့စနေသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျန်စီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ရင်းနှီးမြှုပ်နှံမှုအစ်စ်အကျန်စီအစ်စ်တွေကိုစီမံကိန်းတွေပန်းတိုင်တွေနဲ့လှုပ်ဆောင်တာထက်ဆိုင်စိတ်ထဲမှာပေါ်တဲ့အတိုင်းထားလုပ်လိုက်တာမျိုးကပိုကောင်းမွန်ပါလေမလုပ်ရဘူးလို့ပြောတာမျိုးမဟုတ်ဘူးเนาะရင်းနှီးမြှုပ်နှံမှုအကြံစီအစ်စ်တွေဆိုရင်လောက်ကင်တဲ့အခါကျရင်စိတ်ထဲမှာဖြတ်ခနဲပေါ်ရင်ဖြတ်ခနဲထားလုပ်လိုက်အဲ့ဒါအကောင်းဆုံးပဲပြီးတော့စနေသားသမီးငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလတွေမှာငွေကြေးအတွက်အနည်းငယ်ပူပန်တော့ကလေးတွေရောက်ရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်နိုင်ငံခြားတော့ဝကြံစီနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာအများဆုံးစတင်တင်ပါတယ်အဖြေဆောင်ဆိုင်နေရတဲ့သူမျိုးတွေဆိုရင်တော့အဖြေကထပ်ပြီးတော့ကြံ့ကြဖို့ရှိပါသေးတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းနဲ့စနေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာဖြစ်နိုင်မယ်ဆိုရင်တော့ဖြေဆိုခြင်းမျိုးတွေကိုရှောင်ရှားတင်တဲ့ကာလလည်းဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့စနေသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာအရှုပ်ထွေးတွေပြဿနာတွေဖြစ်တတ်တယ်မိမိအနေနဲ့တစ္ဆာဖောက်ချင်းမျိုးတွေခံရတတ်တယ်။အဲဒီတော့ဒီတစ်ပတ်တာကာလဟာကိုချစ်သူနဲ့ကိုနဲ့ကြားမှာအခက်မသိရင်ညှိနှိုင်းမရပဲနဲ့လုံးဝကိုကွဲကြပြဲကြတာမျိုးတွေအထိဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်။သတိပြုပြီးတော့ဖြတ်သန်းဖို့လိုပါတယ်။အိမ်အောင်တဲ့စနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ရင်တော့ပြဿနာတော့မရှိဘူး။ဒါပေမဲ့မိမိအိမ်အောင်ဘက်ရဲ့ဖြစ်တဲ့ပြဿနာလေးတွေတော့အနည်းငယ်ဖြေရှင်းရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေနဲ့တုံညနဲ့ငါးကိုပေါအောင်ထိုးပေးပါရရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားစဉ်ကိုတန်ရှင်းရေးပြုလုပ်ပြီးတော့မိမိရဲ့လူရင်းစန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိနေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်နော်အားလုံးပဲနေပါပါခင်ဗျာကျွန်တော်တို့ရဲ့ဒီမြန်မာပြည်ရော် channel ကလည်းပြန်လည်ထူဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒီမြန်မာပြည်ရော် channel ကလည်းပေရင်ဟောစာများကိုရဲ့ဦးစားပေးတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒီမှာ channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe ပါခင်ဗျာနောက်နေ့မြဟောစရမြကိုအမြဲတမ်းဆင်နိုင်ရအတွက်လည်းမိတ္တကဘောင်းလုံးလေးကိုတောင်းလဲမီအောင် channel ကိုပြုလုပ်ကြပါခင်ဗျာကျွန်တော်တို့ရဲ့ဒီမှာဒီရင်းတော် channel ကိုဆရာကြီးစံသာဒီကိုရဲ့ဘေးဟောစရမြဆရာကြီးခိုင်းတဲ့ဇော်ရဲ့ဘေးဟောစရမြဆရာလေးဆရာငယ်ရဲ့ဘေးဟောစရမြဆရာကြီးကျော်စင်ဟင်းရဲ့ဘေးဟောစရမြရာဇဝင်ရဲ့ဘေးဟောစရမြဟောစရမြဆရာဟိမဝန္တာရဲ့ဘေးဟောစရမြအစာရှိတော်ဘေးဆရာကြီးများရဲ့ဟောစရမြဆရာမချောစုစုသားဆရာမထားရတဲ့အစာရှိတော်ဘေးဆရာမများရဲ့ဟောစရမြကိုလည်း
ေးစဉ်မင်းစဉ်အပတ်စဉ်အပတ်စဉ်လောက်ရင်လောက်နေတိုင်းပြင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာ။အားကြောင့်ကျွန်တော်တို့ရဲ့ဒီမှာဒီဟိတ်ကျော် channel လေးကိုစပင်းနေပြီးအားပေးကြခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ကြပါမယ်။ပန်ကြားလိုက်ပါခင်ဗျာ။ကျေးဇူးပြုကြပါပဲ။လိုက်ရန် share လေးများလည်းလုပ်ပေးခဲ့ကြပါလို့တောင်းဆိုလိုက်ပါခင်ဗျာ။အားလုံးပဲဆက်ပါ share ပါ။ဒီဆက်လက်ပြီးတော့ဗီဒီယိုစာများကိုကြည့်ရှုနားဆင်ခံစားပြီးသွားကြပါဦးခင်ဗျာ။